မင်္ဂလာပါကျွန်တော်ရော်နီဆန်လမကျွန်တော်စမိုင်းကြီးအေးရဲ့ကျမပညာသည်ဆိုတဲ့ဝတ္ထုလေးဖတ်ပြနေတာဒီကနေ့အပိုင်းနှစ်ပါအခန်းနှစ်အလွန်ဝင့်ကျွမ်းစွာပြောရမည်ဆိုရင်တော့ကိုနနာ၏လက်များကိုပြင်စသိခစောင့်သည်သူ၏လက်ချာမှာဂီတဖြစ်ပေါ်လာရမည်ဘက်တူရီယာကိုမဆိုသူကဆရာဖြစ်ဖို့ရာလွယ်ကူသည်သူ၏ရှင်တွင်၌ခံစားရမှုတို့သည်အချင်းချင်းကာယံညီစွာတွဲဖက်သောဂီတလက္ခဏာဖြစ်သောပြီးတော့တည်တခြင်းဖြစ်သောပြောင်းမြဲပင်ထို့ကြောင့်သူသည်ငယ်ကလက်သက်မွေးသည့်ခွေးလိမ်မှဒူရီယာကိုခင်မင်သည်ရှင်နေလွန်၍လေးစားခြင်းမှပေါ့တန်သည်ဟုလည်းဆိုခြင်းဆိုပါသင်၏ခွေးလိမ်မှကိုစိတ်လိုသည့်အခါမှာလေဘင်းကိုတတ်နိုင်ပြီးစိတ်တူသည့်အခါမှာဒုက္ခနှင့်ရိုက်နိုင်သည်မဟုတ်လားပြီးတော့ခွေးလိမ်မှသည်တင့်နောက်သို့ကောက်ကောက်လိုက်ရမည်တင်ကသူ့နောက်သို့လိုက်ချင်းများမှမတိလိုက်မတိပါသာဖြစ်စေရမည်ဒီလိုပင်ကိုနန္ဒဖို့ဒုရိယာသည်စိတ်အလိုက်အကြိုက်သည့်သည့်ငယ်ကမွေးသောခွေးလိမ်မှလိုပင်ထို့ပြင်ခွေးလိမ်မှရှိသောတခင်တယောက်၏စိတ်ချခြင်းဖြင့်လည်းသူကိုသူစိတ်ချသည်ကိုနန္ဒဖို့ဂိတတာလျင်အဖော်ရှိလေသည်သူသည်အမတန်မှလုံတီးနိုင်သည်လုံတီးနိုင်ခြင်းသည်သူအားစိတ်ချမ်းသာကိုမူပေးနိုင်သည်ဟုမဆိုနိုင်တော့လဲဘာပဲဖြစ်ဖြစ်လုံတီးပင်နေခြင်းသည်ဘာကိုမျှတန်ရုံးစဉ်အမြဲမတန်းခြင်းပဲသူသည်ညမပြည့်မြောက်အရက်မှလေလွင့်ရှုံးစင်းလာသူဖြစ်သည်သူသည်အတိတ်ကိုမြောက်ရက်မှာပင်ထားခဲ့သည်ကိုနန္ဒမျိုးရိုးကမင်းမှုရံမျိုးဆိုဟုသဘင်သေးတို့ကမေးလျင်သူကအပြုံးအေးအေးဖြင့်နေမည်ကိုနန္ဒမိမမရသေးဘူးသို့ဆိုဟုမေးပြန်လျင်မျက်စိမေးကငေးနေနေအိုးသူ့မှာဆွေမျိုးကိုစိတ်နာစရာရှိလိုပဲဒါကြောင့်ဘတော်မှလည်းရက်ရွာကိုမပြန်တာပေါ့ပြီးတော့သဘင်သေးမျိုးရိုးမဟုတ်ပဲတီးမှုတ်စားနေတာကြည့်လေသာမထင်မရှားနေခြင်းလိုပဲဤသို့တပင်သေးတို့ကဆုံးဖြတ်သည်ကိုနန္ဒကိုမျိုးရိုးကောင်းသည်ဟုယူဆကခင်မင်လိုကြသည်သို့တော်သူသည်ခက်ကင်းကင်းနေလေရှိသည်သူ့ဘာသာသူတီးမှုတ်ခါနေခြင်းသည်သူကိုစမ်းကျင်သူများနှင့်တွဲကဝါရင်ပြည်သူပမာလေမိကြောက်သောချက်အရက်ကိုတောင်းနိုင်သည်ဖဲလေညာလုံးပေါက်ရိုက်နိုင်သည်ကျွမ်းကျင်စွာလေမိမထုတ်တတ်သည်သို့တော်သူသည်ဘယ်သူနှစ်မှမပေါင်းပဲဘာမှလည်းရေရှည်မလုပ်ပဲတည်တည်တန့်တန့်နေသည်သူကိုမာနကြီးသည်ဟုဆွဆွဲကြသည်သူကဘာမှရှင်းလင်းခြင်းမရှိမတုံမလုပ်သာနေလေသည်သူနေပုံမှာနွားချီးပုံကြမှပေါတော့ကြာ၏ရဲရင်ခြင်းရှိလေသည်ဒီလိုပဲသူကိုသူထဲ့သည်ဟုလည်းပြောကြသည်ကိုနန္ဒကမူဒုတိယတီးခတ်ခါသာနေသည်သူ၏မုံမိုင်းသောမျက်လုံးအကြည့်မှာဂိတလက္ခဏာများကလွဲ၍ဘာကုံမှမြင်မုံမရကိုနန္ဒသည်ပုံနာမှကလေးမဆိုင်အောင်၏အငိမ့်ဖွဲ့သို့ရောက်လာစဉ်ကအလွန်ပင်ငယ်ရွယ်သေးကဟိုက်စကူးကျောင်းသားကလေးတယောက်နှင့်တူသည်ဟုပြောလေပြောထားရှိသည်သူသည်ငယ်ရွယ်တော်ညာပတလားနှင့်ဆောင်းကိုကောင်းစွာနိုင်နင်းလေသည်အပြစ်ဆိုရှုတ်ချဖို့စောင့်နေသောသူများတော်မှချီချူးခြင်းကိုအလင်းစလိုလောက်ချသည်ဟုဆိုသည်အငိမ့်ထောင်ကစားမှုနေရာတကျစီမံနေရာသောမဆိုင်အောင်ကသူ့ကိုသဘောကျကပတလားကြီးစေသည်အငိမ့်ဖွဲ့မှာကသူသာမကကြီးသူပညာပြေဝဖို့လိုသည်အတီးအကလူပြတ်မချံအံ့ဩဖွယ်လုံနိုင်ပါမှအောင်မြင်ခြင်း၏သဘောဖြစ်သောကြော်ကြားခြင်းကိုရမည်ဆိုပါတော့ဒီတော့ကတော့မနာလိုသောပါဇက်များမှာမဆိုင်အောင်အားဆောင်စကားတို့ထွက်ခဲ့သေးသည်နောက်ဆုံးနိုင်မှုကိုနန္ဒ၏ဂီတပညာအောက်မှအားလုံးနွန်လာကြသည်ကိုနန္ဒသည်အငိမ့်တီးဝိုင်း၏ဆရာပင်ဖြစ်လာသည်သူ၏ဩဇာသည်ကြီးမားကျယ်ပြန့်ကာလာလေသည်အငိမ့်မင်းသမီးကလည်းအရေးပေးပေသကိုအငိမ့်မင်းသမီးမှကလည်းကနိုင်အငိမ့်ကိုလည်းပိုင်ရကာသူမလေးစားသူကိုမထီမဲ့မြင်မပြုတ်ဝန်ကြတော့ချေကိုနန္ဒကအပြော်သဘောနှင့်တချင်းတစ်ပုတ်ဆက်ပေးဘူးသည်ထို့တချင်းမှာမဆိုင်အောင်ပါဇက်မှတဆင့်
ပရိသတ်များပါဇက်တို့အစဉ်စဉ်ရောက်သွားလျာကိုနန္ဒမှာသချင်းရေးเสียဖြစ်ပြန်သည်အငိမ့်ဖွဲကသူ့ကိုစာရေးเสียအမည်တက်၍ခေါ်သည်ထို့ပြင်ဝိုင်းပြီးအားကျကြသည်ဒီမှာအငိမ့်သမမော၍ခဏအနာတီးဝိုင်းကတီးနေစဉ်ဖြစ်စေပနာမတီးနေတော့မှပင်ဖြစ်စေခေါင်းဆောင်သူမဆိုင်အောင်ကိုရိုင်းကအိုးပါတဲ့ကိုနန္ဒရေကြိုးစားလိုက်ဟုအပေးမြောက်စားလိရှိသောကြောင့်ဖြစ်လေသည်ကိုနန္ဒဖို့ဒီညနေစိတ်လှုပ်ရှားနေသူကိုဝန်ခံရပေမည်သူတို့၏တပြည်သူတင်လိုက်အငိမ့်ကို CBA တရုတ်ကဗျာအသင်းတိုင်းမှခုနှစ်ညတက်၍ငှားထားသည်အသင်းတိုင်း၌စန်းညရှိသည်ဟုကြားရသည်သူသည်သူ၏ပညာအလိမ္မာကိုပြရပေဦးမည်စင်စစ်တွေးပြန်သောသူသည်ကြော်စောခြင်းကိုစုံမတ်လှသည်မဟုတ်သူ၏အလိုမှာတီးမှုန်နေဖို့ရာသာဖြစ်သည်သို့တော်လည်းသူ၏တက်ကျွမ်းပညာမြောက်မှုကပေးသောကြော်စောမှုကိုငြင်းတော်လည်းမငြင်းပေချေပညာသည်၏မာနဖြင့်မတုံမလုပ်ပင်ခံယူတတ်သည်သူနှင့်တိုက်နေသည်မှာပွဲလာပရိသတ်မဟုတ်ဘဲဒုရိယာများသာဖြစ်သည်ဟုယူဆလေသည်ပွဲလာပရိသတ်တို့မှာနိုင်သောဘက်ကိုလက်ခုပ်တီးမိသူသာဖြစ်သည်သူနှင့်ဒုရိယာများတိုက်ခိုက်သည့်အခါသူကနိုင်ရင်သူကြော်စောမည်ဒုတိယများကနိုင်ရင်နန္ဒဆိုသောနာမည်ကိုလွှင့်ပစ်လိုက်ရမည်သူသည်တိုက်ပွဲ၌နိုင်ခြင်းသည်ထို့ကြောင့်ပင်ပန်းစွာပင်ကြိုးစားသည်ဤသို့သာလျှင်သူလုပ်နေသောအလုပ်ကိုသူပြန်မြင်လေသည်ဒီညဖို့သူနှင့်စန္ဒယာတိုက်ပွဲဖြစ်လေသည်မှော်ရည်သောအတိတ်ကာလ၌သူသည်စန္ဒယာကြီးသူသာလျှင်ဖြစ်ခဲ့လေသည်အလွန်ငယ်ရွယ်စဉ်ကစန္ဒယာတီးခဲ့သည်မြောက်ရမလေလွင့်ရှောချလာသည်ကြည့်စန္ဒယာကိုသာဆွဲမြဲထက်တန်စွာတည်ခဲ့သည်တပင်သေးဘဝဤဆယ်နှစ်သောကာလ၌မူကြိုးကြားမျှသာတည်ခွင့်ကြုံခဲ့သည်သူတို့အငိမ့်ဖွဲ၌စန္ဒယာမထားနိုင်သူကဖြောက်ဖြက်ထားသောအတိတ်ဤအရေးတစ်ခုဟာတော့မျက်စိရှိဝဲပေါ်သည်ကောင်ကလေးကစန္ဒယာတည်သည်မိမတယောက်ကစီးလိုက်ခါတချင်းဆိုသည်ပတ်လည်တွင်တီကျိုးသံများဝေလျက်နေသည်ဒါပဲသို့သောကိုနန္ဒသည်မျက်နှာများကိုမမြင်အောင်နေသည်ဒါတွင်မှန်ရိပ်များဖြစ်လျင်စောင့်ခွဲပြစ်လိုက်ခြင်းသို့တော်လည်းမတက်နိုင်သူကလက်နှင့်ဆုပ်ဖမ်း၍မရသောစိတ်ဆိုသည့်ဟာကရင်တွင်မှလားအုံနောက်မှလားမသိတွေ့ကက်ကြံခဲ့သောထိုအရေးဖြင့်တစ်စီ၆သည်သူဘယ်နဲ့လုံနိုင်မလဲသို့တော်သူသည်တဆေချောက်ချင်းခံနေရသည့်အခါမှသာအထူးခြားဆုံးကြီးကွက်များကိုမြင်ကြသည်ကိုဝန်ခံရပါမည်ကြည်တော်သူသည်စန္ဒယာနှင့်ဝေးကွာခဲ့တော်လဲတကယ်တကယ်အရေးကြတော့အတိတ်ကာလကကောင်ကလေးဖြစ်သွားပြီးအအောဖွဲ့ပင်ကြီးနိုင်လိမ့်မည်ဟုသူမျှော်မှန်း၏ပြီးတော့သူ့လက်ချောင်းများ၏အာယုံကြောများသည်စန္ဒယာခလုတ်တို့နှင့်အတွေ့အထိမှာစွမ်းတန်နှူးညွတ်လာလိမ့်မည်ဟုလည်းယုံကြည်သေး၏သူကတော့စွန့်စားဖို့ရာဆုံးဖြတ်လိုက်ပြီအတင်းထိုက်ကြရင်ကျွန်တော်စန္ဒယာတီးမယ်ဟုတ်သူကကိုပွေလီကိုပြောခဲ့သည်ကိုပွေလီမှာအငိမ့်သမတပြည်သူတန်လိုင်းဤအချွေးများကိုနှိမ်ရင်းနှင့်မကြခင်အငိမ့်ပိုင်သူဖြစ်တော်မည်ဖြစ်၏ထို့ကြောင့်သူသည်မတ်တန်လိုင်းထက်ကိုပွေလီကိုပြောဖို့ပို၍လိုသည်လှုပ်လေစန္ဒယာမောင်ကလေးတည်ပြီပဲဟုတ်ပြက်၍သွားလိုက်သည်၏ပြက်ပင်ပြက်တော်လဲကိုပွေလီမျက်လုံးများ၌လေးစားအံ့ဩသောအရေးကြီးကိုတွေ့မြင်လိုက်ရ၏အဖွဲသားများကတော့ကိုနန္ဒမိုးပေါ်တက်မြည်ဆိုလျင်လဲအမတန်ရှည်သည့်လှေကားရှိလို့ဖြစ်မှာပဲဟုတွေးကြမည်လူများဖြစ်သည်သူတို့ရဲ့နန္ဒကိုသူတို့ယုံကြည်သည်ကိုနန္ဒဖို့သူတို့ဤမျှော်လင့်ချက်ကိုအလဟတ်သက်မဖြစ်ဖို့ရာကြိုးစားရမည်တာဝန်တစ်ခုပေါ်လာ၏သို့သောကိုအဆက်ကွဲမှုကိုကိုမပြုတ်ဖို့ရာတစ်ခုနှင့်ပင်လုံလောက်ပြေဖြစ်၏သူသည်မတ်တင်လိုင်းနှင့်တွေ့သောကိုခန့်၏သမီးသတင်းကိုကြားသည်ကော်မလေးကဒီညကမည်ဆိုပါလားဒါဖြင့်မင်းသမီးသုံးလက်ချက်သွားမှာပေါ့ညချိန်ကိုဒုတိယမင်းသမီးနေရာကထားသဖြင့်ခါတိုင်းကနေကြကော်မလေးကတော့မကျေနပ်ဘူးဆိုပဲကိုနန္ဒသည်ခဏတော့အံ့ဩ၏သူသည်ညချိန်ကိုတိတ်ပြီးအထင်မကြီးမိမများကတော်လင်းသားသမီးတေးပြီးလိုက်၍မမိတတ်ဤသို့ယူဆသည်
တလောကမြချိုင်ဆိုင်နှင့်ကကနေသည်ကိုတော့သိမိသည်သို့သောမြချိုင်ကမတင်လိုင်ကိုတပည့်မခံသဖြင့်သူတို့ကြီးဝိုင်းနှင့်မပတ်သက်ခုတော့ကမြည်တယ်ဒါဖြစ်ရင်ဒီညဖို့စွန့်စားမည်သူနှစ်ယောက်ပေါ်ဟုသူ့ဘာသာပြောမိလေသည်ဘသူကစွန့်စားကြိုးနှက်မည်လဲနှစ်ယောက်စလုံးပဲရှုံးနိုင်လေမလားကံကောင်းသောညဖြစ်ပါစေဟုတော့သူစုမကြောင်းအောင်မြင်ခြင်းများသည်ကံပေါ်၌အနှိမ့်ငယ်များသာတည်သည်ဟုထင်သည်ကိုဘက်ကသာတည်ကြလင်းကံမပေးတော်လဲအောင်မြင်မည်ကြည့်တော့မြတ်ချိုင်မင်းကလေးအတွက်မင်းပဲစူးစမ်းပြီးတော့ကိုနန္ဒသည်ခါတိုင်းဂယုတည်ပြီးမဆိုင်ခဲ့သောမြတ်ချိုင်ပေါ်ယနေ့ညဖို့တော့ဂယုတဆိုင်စိတ်ကောင်းထားလိုက်လေသည်အသင်ချိုင်ချာကျွန်တော်ပတ္တလာမတည်ဘူးနော်ဆန်းရတိမယ်တယောက်ကိုတော့ဘသူတည်မယ်မသိဘူးဗျမယွန့်နဲ့တော့ခါတိုင်းကတလို့ပဲကသွားပါဟုတ်ကလေးမမမြချိုင်ကိုလည်းပြောထားလိုက်ပါဟုတ်သူကပြောလိုက်သည်မတင်လိုက်ကအမလီပြောနေစရာမလိုပါဘူးရှင်ကရပါတယ်ဟုတ်ဆို၏မြချိုင်ကျွက်လည်းတိတ်ပူးမနေပါနဲ့ဟုတ်ခနဲ့၏သူနောက်မျက်စတစ်ဖက်ချီကပြုံးစနဲ့လှုပ်သည်ကိုနန္ဒကဘာမှမပြောဘဲကတ်တီတီနဲ့ထွက်လာ၏စိတ်ထဲကမူအဲ့ဒီမျက်နှာဘေးမျိုးကိုထောင်ကဲတွေသာချိန်မယ်ဟုတ်ပြောမိသည်သူသည်အငိမ့်သမများကိုအယောဝင်လေးမရှိပေအလွန်တရာကင်းရှင်းစွာနေလေရှိသည်ပြီးတော့သူတို့ဤဇာရိတကိုလည်းမယုံကြည်ခြင်းအထူးသဖြင့်မတ်တင်လိုင်ကိုရှုပ်ပွေသည်ဟုခြံသည်သို့တော်လည်းတတိယပြန်သဖြင့်မတ်တင်လိုင်စီတို့ပြန်လှည့်ပြီးမေးရသေးသည်ဒါနဲ့မြချိုင်ကမယ်လားဆိုရဲကျွန်တော်တို့ဒီဝိုင်းနဲ့ဘာမှမတတ်ရသေးပါခလားအော်ပူပြန်ပါပြီကိုမြမောင်တို့နဲ့တိုက်ထားပြီးသားပါရှင်ပြီးတော့တချင်းတည်းလည်းမဟုတ်ပါဘူးတပုတ်တော့ပါမလဲရှင်ချမဖို့ဆက်ပြီးထားတဲ့ဂျပင်သူလာပြီးဆိုတဲ့တချင်းလေမတင်လိုက်ကမျက်နှာကိုရှုံပြီးနှုတ်ခမ်းတဝက်မဲ့ကမကြည်နဲ့တန်နဲ့အဲ့တချင်းကိုညချိုင်ကိုပေးလိုက်ရပြီရှင်ကျမတော်တကားမှမဆိုပါသေးဘူးအသက်ဆက်ဆက်ရှိသေးတာဟုပြောသည်အိုးအငိမ့်ဆရာကိုဘယ်သူတော်လှန်ရဲမလဲရှင်တော်ချာမြတ်ကြိုင်တို့တက်လာတဲ့ဒီနေ့ကျကျမတို့တောင်ကံအထုတ်ခံရရင်ခံရနေမှာကိုနန္ဒကမတင်လိုက်စိတ်ပြေအောင်ဒီလိုထင်ပါရဲ့မြတ်ကြိုင်ကတော့ပထမဆုံးအငိမ့်စင်ပေါ်တက်တာမို့တက်ဦးဘလူးပါဆိုသလိုတော်ပါရှင်ကိုနန္ဒသည်ကိုပွေလီကကြေလင်းမြှောက်လိုက်ပါကလားဟေးဟုတွေးလျက်ရှိလေသည်မြတ်ကြိုင်တို့လည်းအနှဲငယ်ပူပန်မိလေသည်ကိုပွေလီမှာနမယ်နှင့်လိုက်စွာဇာရိတညံဖြင်းသူဖြစ်သည်လူကလူမိုက်တစ်ပိုင်းလေးဖြစ်သည်မိမနှင့်ပတ်သက်လျင်ရှက်ကြောက်ချင်းလဲသိမရှိပြီးတော့မြချိုင်အဖေဆိုဒီမှာလဲဘာမှတုံ့ပြန်မရသောအလကားလူကြီးဖြစ်သည်သူ့သမီးသူစောင့်ရှောက်တတ်မှာမဟုတ်မြချိုင်ဟာတင်လှိုင်လို့မဖြစ်လာပါစေနဲ့လို့သာဆုတောင်းရမှာပဲမြချိုင်ကိုမကခင်တွေ့ချင်းစိတ်ပေါ်သည်တိုးတော်လဲအရေးအယောင်မျှပင်မတွေ့ညနေသည်မှောင်ရည်၍လာသည့်အခါ၌ကကိုနန္ဒသည်သူ့အရေးကိုသာသူတွေးလျက်ရှိတော့ကစန္ဒယာတီးနိုင်ရန်အရေးအတွက်ရင်ကျက်ပင်ပန်းစွာပင်အတိတ်ကိုပြန်တွေးလျက်ရှိလေသည်အခန်းတော်လူပြတ်ကိုပန္နကိသည်ရောင်ထုံးထုံးလျက်ရှိသည်သူ့စပင်များမှပျော့ညံ့ပါလျတော့လေအသက်50ကျော်သည်နှင့်မမြအောင်မဲနဲ့လျက်ရှိသေးသည်ဇပင်များသည်အဖျားရှုကရှည်လွင့်လှသည်နှစ်ပတ်ရှုထုံးပြည့်သည့်တိုင်အောင်3-5ရက်ထက်ရက်လိုက်မှစမိတ်သည်ကုန်ဆုံးရသည်စီတက်ထားသောစတုံးမှာတပြောင်ပြောင်နှင့်ချောမွတ်လျက်ရှိလေသည်ကိုကိုကိုမှန်တွင်ကြည့်လိုက်လျင်မင်းသားကြီးနှင့်တူသလိုလိုကိုပန်တကစ်သည်သူ့ဟာသူပြောကဒီတစ်ခါဒီဘဝနဲ့မှတော်မဟဲ့ဟုတယောက်ထဲပြောသည်သူရွေးချယ်လာသည့်ဘဝမှာဂျပန်ပြည်မှလာတော့လေအမေရိကန်ဘဝဟုတွင်သောပိုးတွန့်ပွင့်ထိုးဘဝဖြစ်၍ဈေးအတော်ကြီးသည်3,000တစ်တော်ကိုတစ်ချက်မူးချင်းတောင်ကြသည်ယနေ့ညသူတို့အငိတ်ကကြရသည်မှာတစ်ထိပ်အသင်းတိုက်ဖြစ်၍လမ်းမပေါ်ကသလိုကယောကမီဝိတ်၍မဖြစ်ဟုသူချင်သည်စလုံးကလည်းချောဘဝကလည်းချောမှုခေါင်းပေါင်းပေါင်းရသည်မှာတဲပြီးမမြန်လှချေခတ်တင်းတင်းရသည်ကောင်းမွန်စားချလေးရှိသည်မှာရုံနေရွက်ပင်ဖြစ်တော်လဲ
ယနေ့ဖို့အရှိချမည်ဟုစိတ်ကိုယ်သည်သူသည်ခေါင်းပေါင်းပယ်ချချကြသည်ခေါင်းပေါင်းပေါင်းပြည့်သည့်အခါပစိုးတောင်ရှိဝေရပြန်သည်ပစိုးမှာမန္တလေးဘိန်းပန်းရောင်ဖြစ်၍ထုံးစံတိုင်းကိုပွေလီနှင့်ဆင်တူဖြစ်သည်အားလုံးပြင်ဆင်ပြည့်သည့်အခါသူသည်ဂိုက်ဆိုင်အတော်တောင့်လျက်ရှိသည်ကိုတွေ့ရလေသည်သူဘာသာသူလည်းရည်ကျင်လျက်ရှိသည်သူ၏ဟာတဉဏ်သည်ပွင့်လင်းလျက်ရှိသည်မိမိအဝတ်အစားနှင့်ပတ်သက်ပြီးပြက်လုံးထုတ်မည်ဟုသူရေးကြွေးကြွေးသည်သူသည်ကြပန်းပြက်လေရှိသည်ကိုပွေလီကမူတိုက်ထားသောပြက်လုံးများကိုသာပြက်သည့်ကောင်းပဲသူကိုယ်တိုင်အငိမ့်ပိုင်ရှင်ဖြစ်နေတော့သူကိုယ်သူလူပြက်ခန့်လို့ရတာပေါ့နှုတ်မဟုတ်ရင်သုံးရမယ့်ပစ္စည်းမဟုတ်ဘူးကိုပန်နေကမှာဆရာစိတ်စမ်းပါကလေးကကြော်ကြသောလူပြက်ပေသည်မဆိုင်အောင်ဇက်သေးမှခွဲထွက်ပြီးအငိမ့်ထောင်သောဆရာစိတ်ကိုမချေနိုင်ရင်ရှိသည်နှင့်မဆိုင်အောင်နောက်လိုက်လာသည်သူသည်ခိုးရောင်ခတ်တကဲ့သို့ဖြတ်လက်သောသူ၏ဟာတဉဏ်ကိုအာကို၏ဘယ်ညိတ်ဘယ်ဇက်ကဖြစ်စေသူကိုလက်ခံကြမည်ကိုသိ၍မာနချီးသည်ကိုပန်နေကမှပညာရည်လဲဝါလှလေပြီမွေးကလေးကဇက်ခုံမမမွေးသည်ဟုဆိုနိုင်သည်သူတို့မှာတမျိုးလုံးတပင်သည်ဖြစ်သည်တပင်သည်အဖြစ်ဖြင့်သူရည်ရွယ်ရင်းကမူမင်းသားလုပ်ဖို့ပင်သူသည်ကြနာစွာကတတ်သည်တချင်းကိုလည်းကောင်းစွာဆိုတတ်သည်အတန်လဲရသည်အဝဇန်းလဲရှင်သည်သို့သောမင်းသားယူနေရာတွင်တညမြအစာဝင်ကလိုက်ခြင်းသည်သူ့နောက်ဆက်တွဲဘဝကိုပြောင်းလဲပေးလိုက်သည်ပွဲကြီးပရိသတ်သည်မင်းသားကသည်ဆိုသည်ငိုသည်ကိုပင်မကြည့်ချင်တော့ပဲမင်းသားယူညံ့သာပွဲအကြကြီးကြလျက်ရှိသည်ကိုပန်နီကသည်ဇက်စင်ပေါ်၌မိသည့်နေရာကိုမဆိုဝန်တိုင်စွန်းရှိကြောင်းကိုကိုကိုတည်လာသည်ပရိသတ်ရောမင်းသမီးရောမင်းသားရောမိမိကိုယ်တိုင်ကိုယ်ပါမချမ်းပြက်ချော်လို့သောဟာတဝါဒနာကလေးဖြင့်သူနောက်ဆုံးရွေးချယ်လိုက်သည်မှာပန်နကစ်အမီယာလူပြက်ပင်ဖြစ်သည်သူသည်အမြဲတမ်းပင်ပြက်ချင်သည်မင်းသမီးမင်းသားအပူတိုက်ခန်း၌ဆိုလျင်သူသည်ဟာတညာဖြင့်ထူးထူးခြားခြားကွန်မြူလာကမျက်ရည်ဆန်းဆန်းနှင့်ပွဲလာပရိသတ်ကိုဥကြောင်ကြောင်ဖြစ်အောင်ပြက်တတ်သည်ကြာသောဇက်ဆရာကတားယူရလေသည်သူတစ်ချက်ပြက်လိုက်လျင်မင်းသားမင်းသမီးတို့အသေးကြီးတည်ခဲ့ရသမျှအပြက်ကြီးပြက်ပါသည်တဲ့ဒါကကိုပန်နီကစ်ကတဲမကျင်နဲ့သူယူဆသည်မှာဇက်စင်ဘော်ကလွမ်းကြငိုချင်းချကြသမျှကိုပရိသတ်ကအလိမ်မိနေသည်မိမိကပြက်လိုက်ခြင်းဖြင့်အမှန်တရားသည်ဘွားကနေပေါ်လာသည်အားလုံးသောဟန်ဆောင်ချက်တမင်ပြုနေချက်တို့သည်ငကိုရုပ်ပေါ်လာသည်မိမိပြက်ချင်းမှလည်းရက်ဆက်စွာမဟုတ်တိမ်မွေးစွာပင်ရည်တန်နှင့်ဖုံးလွှမ်းပေသည်ဒါကိုဘာမှတားမြစ်ဖို့မကောင်းကိုပန်နီကစ်မှာကိုရိုင်ကလူပြက်မို့လားတော့မသိဇက်ကနေရာမှာငိုရင်းနဲ့လည်းရည်နေမှကောင်းပြီဟုထင်သည်သို့တော်လည်းသူသည်အလျှော့ပေးခဲ့လေသည်ဆင်စစ်တော့လည်းသူ၏ဩဇာမှာဇက်ဖွဲ့ပေါ်၌ခြေနက်စပွဲတက်ရောက်သွားပင်မင်းသမီးမင်းသားများနှင့်တန်းတူပင်သူအားအရေးပေးရသည်အသက်လဲကြီးသူဆုံးမနိုင်သူဖြစ်၍သူသည်ဇက်ဆရာတစ်ပိုင်းလဲဖြစ်တတ်သည်မဆိုင်အောင်ကာရုံးကဆိုလျင်သူသည်ပရိသတ်၏အကဲကလေးကိုခက်လျက်ရှိသည်ပရိသတ်၏ဆန္ဒကိုသူမှန်းမိတတ်သည်ဥပမာပရိသတ်ကဒီကရီရိုးနေပြီဟုထင်နေလျင်သူကမင်းသမီးကိုဟိုကကဟုပြက်လုံးနှင့်တတိပေးတတ်သည်မဆိုင်အောင်နှင့်သူမှာတူးကိုတူးအထင်ကြီးကြသူနှစ်ယောက်ဖြစ်၏နှစ်ယောက်စလုံးပင်မာနရှင်များဖြစ်ကာသူတို့နှစ်ယောက်မှလွဲပြီးတခြားသဘင်သည်များကိုဖက်ပြိုင်ကြံသည်ဟုပင်မထင်ချေသူတို့နှစ်ယောက်ကိုယ်တိုင်မှမူပြိုင်ပတ်များဖြစ်လေသည်တယောက်ကိုတယောက်လဲကောင်းစွာနားလဲသည်ကိုပန်နီကစ်ကစကားဆလိုက်လျင်ဘလူပြတ်တော့မည်ဆိုရာမဆိုင်အောင်ကမြင်တတ်သည်မဆိုင်အောင်လူပြတ်လို့သူကိုဘလူကော်တော့ခတ်တော့မည်ဆိုရာကိုလဲကိုပန်နီကစ်ကမြင်သည်သူတို့နှစ်ယောက်သည်အမတန်လိုက်ခဲ့သောအတွေ့အပင်တီတယောက်ကိုတယောက်အကဲခတ်ခါပြန်လျက်ရှိသည်မဆိုင်အောင်ကအစွမ်းကုန်ကြိုးစားလိုက်သည့်ညများမှာကိုပန်နီကစ်ကလည်းအစွမ်းကုန်ပြတ်လိုက်သည်ပွဲကြီးပရိသတ်တို့သည်မဆိုင်အောင်တယောက်ထဲကို၎င်းကိုပန်နီကစ်တယောက်ထဲကို၎င်းကွက်၍ဩဘာပေး၍မရဒီလိုဖြစ်နေသည်ကိုကြည့်ပြီးမဆိုင်အောင်ကနောက်တစ်ခါမှဟုတ်ချင်းသည်ကိုပန်နီကစ်ကသူ၏ရှောင်းမွေးလိုမျက်နှာပေးဖြင့်ရှိသည်လူများစွာမသိကြသောအချက်မှမူမင်းသမီးနှင့်လူပြတ်တို့၏
လျှို့ဝတ်သောအချစ်ဆက်ကလေးများပင်သူတို့နှစ်ယောက်မှာတန်လိုက်တက်ချောင်းနှစ်ချောင်းလိုပင်တနည်းအားဖြင့်တယောက်ကိုတယောက်စွဲငင်ကြတော့လေတနည်းအားဖြင့်တယောက်ကိုတယောက်ယုံကန်တွန်းလှန်လျက်ရှိကြသည်အထိပ္ပယ်ကတော့နှစ်ယောက်စလုံးပင်ဓာတ်ကောင်းနှစ်ဆင်းဖြစ်ပြီးဓာတ်ကောင်းတို့၏ထုံးစံတိုင်းတစ်စင်းနှင့်တစ်စင်းအသွားချင်းခုတ်ကြရဖို့လမ်းကပိုသည်တညာသောအခါတွင်မူသူနှင့်မဆိုင်အောင်တို့သည်လူသူရှင်းပြတ်သောနေရာ၌အမောင်ရိပ်ဝဲနှစ်ဦးချင်းတွေ့ကြလေသည်တယောက်လက်ကိုတယောက်ဆုပ်ကန်ပြီးပါးစပ်မှယူရစကားတို့ဖြင့်ပြည့်နေတော်လဲဝမ်းတွန်းနိုင်မူတယောက်ကိုတယောက်နှိမ်လိုစိတ်များပြင်းပြလျက်ရှိကြသည်နှစ်ယောက်စလုံးပင်တယောက်ပေါ်တယောက်မယိုးဖြောင်းကြတနေ့သောအခါတွင်မူသူတို့နှစ်ယောက်စလုံး၏ဘလူးစာတရုပ်သည်ပေါ်ခဲ့လေသည်ကိုပန်နီကကမဆိုင်ရဲ့ပင်မန်းလှပါတယ်ဇက်သေးကထွက်ပြီးငိမ့်ငိမ့်နေပါတော့တော်ကြခလေးမိငယ်တွေမွေးလူနေမှာဆိုတော့မဖြစ်ဘူးမောင်မဲအခုလှုပ်နေတဲ့အလုံးနဲ့ဝါအောင်ထားနိုင်ပါတယ်ဟုတ်အမတန်မနှောကောင်းလေဟန်နဲ့ဆိုသည်သူစိတ်တွင်းနိုင်မှုဒါကိုများဂျင်းကလေးနားထောင်ရင်တော့ငါတသက်လုံးဖန်ပေါင်းကြောင်နဲ့ကိုးကြတော့မယ်ပြီးတော့လဲခဏပါငါကစမ်းကျင်လို့ပါနောက်မှကြာခင်သူ့ကိုစက်သေးပြန်ထည့်မှာပေါ့ဟုတ်ကြွေးလျက်ရှိသည်မဆေအောင်ကစိတ်ရဝနေသောဇသမာဤအရေဖြင့်တဟဟဟီကအကြံချင်းကသူ့တကူမောင်ရဲ့ကျမကလည်းမောင်ကိုမဒီဒေဝီလိုလှုပ်ကြွေးမယ်အောင်းမိနေတာမောင်လူပြတ်လှုပ်ကိုမလှုပ်နေတော့လို့ဟုဇက်ဟန်ပါပါနဲ့ပြောသည်သူတို့ညော့သည်မျက်လုံးချင်းဆိုင်မိကြလေလျင်တယောက်ကိုတယောက်ချိုးဖို့ကြံနေသည်ကိုအချင်းချင်းမြင်ကြလေ၏တယောက်ကိုတယောက်ဘုံတိကြသလားချစ်ကြသလားဆိုတော့ဘသူမှမပြောနိုင်တယောက်ယောက်ကအလျှော့ပေးဖို့လိုသည်ဆိုတာကိုလည်းသူတို့မြင်ကြသည်ကဲဘသူကလျှော့ပေးမလဲကွယ်သူတို့ညောက်သည်နောက်ဆုံးတော့တယောက်ကိုတယောက်အင်မတန်မုန်းကြီးကြသည်ဟုယူဆပြီးခွဲခွာကြလေသည်ကိုပန်နကိအဖိုးရာမှသူ့ကိုယ်သူနိုင်သည်ဘာမှမဖြစ်ဟုထင်လျက်ရှိတော်လဲချက်အရက်ကိုတောက်နေကြထက်ပိုပြီးတောက်လျက်ရှိလေသည်ပစိုးကြွကြွပင်ဖြစ်နေတတ်လေသည်သူ၏ပြက်လုံးများမှာတယောချက်များအလွန်ပါလာတတ်လေ၏သို့တော်လည်းအတိတရားတော့ရှိသည်ကိုပန်နီကသည်လူပြက်ကောင်းဖြစ်မြဲဖြစ်လျက်ရှိလေသည်ဒီတစ်ချက်အတွက်သူအားလုံးစွန့်ခဲ့သည်မဟုတ်လားဒီချက်ကိုတွေ့ကတ်ထားနိုင်သမျှတော့သူပါလုံနေနေမရှုံးဘူးဆိုတာသိကြသည်မဆိုင်အောင်ကမူအချိန်မပြတ်ညနာနှင့်ကမြဲကသည်တေးသေးချာချာကြည့်တတ်သူအဖို့တော့ခါတိုင်းရော့ပြေကော့ပြုံးသည်နောက်ခံပါကလေးများမှာရန်တွေ့ကောင်းဟန်ဖြင့်တင်းစိတ်နေသည်ကိုမြင်ရမည်ဒါကုန်ကိုပန်နကစ်ကကြည့်တတ်သည်မဆိုင်အောင်မှာကိုချင်းခနှင့်ယူမလို့လို့ကိုအောင်ဘနှင့်ယူမလို့လို့ကြားသည်သူမှလည်းတော့ဒဏ်ခံရမည်ဟုသူတွက်သည်သူတို့မှာအရေးတူသူဖြစ်ကြသည်စိတ်ဆင်းရဲခံပြီးမာနကြီးနိုင်ကြလေသည်အမြဲပင်တွေ့ကြသည်စက်ကကြသည်သူတို့သာနားလေသောစကားများကိုစက်ကနေရင်ထည့်သုံးကြလေသည်ဘယ်သူကမှတော့အလျှော်မပေးနှင်းမုံသောတညတွင်စိတ်ဆင်းရဲခြင်းဤတောင်ထိတ်မှကိုပန်နကစ်သည်လိမ့်ကျခဲ့ပြီးမဆိုင်အောင်ကိုအရှုံးပေးပါတော့မည်ဟုဆုံးဖြတ်လိုက်လေသည်တို့ရတွင်မဆိုင်အောင်မှကိုခန့်နှင့်ညာလျက်ရှိလေပြီမဆိုင်အောင်ဤဝမ်းထဲပြုံးကလေးကိုလည်းမချိမဆန့်မြင်ရ၏တခါတော့ကျမရှင်ကိုမယူနိုင်တော့ပါဘူးအင်းနေမမဖြစ်နိုင်ဘူးဟုတုတ်တီးတုတ်ပြပြောသွား၏သူစကား၏အထေပင်ကိုမဆိုင်အောင်ကလေးရသည့်အခါ၌ကိုပန်နကစ်နားလည်မိလေသည်သူတို့ဇက်တစ်ဖွဲ့လုံးသည်လည်းကလေးဖေကိုခန့်ကိုရီမောလျက်ရှိကြလေသည်ကိုပန်နကစ်ဖို့ကိုခန့်ကိုတနာ၏သို့တော်လည်းမဆိုင်အောင်သည်လှည့်စားနိုင်သည့်လူပေါင်းများစွာမိမိအပါဝင်တည်းမှကိုခန့်ကိုမှရွေးသွားခြင်းမှာအထိပယ်ရှိသည်ဟုချင်လေ၏မဆိုင်အောင်သည်တော်သူကိုအထင်ကြီးသလောက်ညံ့သူကိုပြစ်ပြစ်ခါခါလှုပ်တတ်သောသဘောကိုလည်းတရိယာမိ၏ဆင်စစ်တော့မဆိုင်အောင်ဟာကိုခန့်ကိုညံ့ရမလားလို့အပြစ်ပေးသွားတာပဲကိုပန်နီကသည်ကိုခန့်၏သဘောကိုလည်းကောင်းစွာနားလည်လေ၏သူတို့သည်ကြက်တိုက်ဖက်အရက်တောက်ဖက်များဖြစ်ကြပြီကိုခန့်၏တိတ်နှုတ်အားငြိတတ်သောစိတ်ကလေးကိုအားမလို့အားမရဖြစ်ခဲ့ရ၏သူသည်ကိုခန့်ကိုတနာစိတ်ကောင်းစွာထားသည်
တနာတော့လဲတနာပါ၏တိုးတော့လဲကိုခန့်အပေါ်တခါတော့မကောင်းကြံလို့ဖြစ်ခဲ့ဘူးသည်ဘလို့နဲ့ဖြစ်သွားရသည်တော့မရှင်းလင်းတတ်တော့တိုးတော့လဲကိုခန့်အပေါ်မကောင်းမိခဲ့ဘူးသည်ဟုတော့ဆိုနိုင်သည်ဘာကြောင့်ဆိုနိုင်သည်ကိုတော့ဒုတိယအချိန်မွေးသည်ညချိန်ကလေးကိုကိုသွေးများဖြစ်လေမလားဟုသောတန်တရားစိတ်ကအဖြေပေးပါလိမ့်မည်ညချိန်ကလေးကိုအမျိုးမျိုးပုံဖန်းကြည့်ခဲ့ဘူးပါ၏ခတိမှာမတ်ရွှေများချိန်ကသူ့မေနဲ့တတွေမတိတူနေခြင်းပဲသူ့မေလိုမျက်နှာကြောမတင်ပဲမျက်လုံးကလေးဝိုင်းနေတာတခုတော့စိုးစရာရှိပါ၏တိုးတော်လဲဒါဟာကိုခန့်မျက်လုံးလားကိုပန်နကက်မျက်လုံးလားမဝေခွဲတတ်တော်ပြီမဆိုင်အောင်ကလည်းတိနိုင်ဘူးရှင်ဟုစိတ်ပြက်လက်ပြက်ညည်းသည်ဘာပဲဖြစ်ဖြစ်တဏီအားဖြင့်တော့သူသည်ညချိန်ကလေးကိုတန်ရောစဉ်တွေ့လျက်ရှိသည်သမီးကလေးလိုတူမကလေးလိုစောင့်ရှောက်ခြင်းစိတ်တွေပို့သည်မဆိုင်အောင်ကတိတ်ဆုံးသွားပြီးသည်နောက်သူသည်ညချိန်ကလေးကိုပင်စိတ်သက်သာစရာပေးသည့်ကလေးမဟုချိန်ခဲ့လေသည်ညချိန်ကိုကြီးပွားစေခြင်းသည်သူ့မေလိုထင်ရှားစေခြင်းသည်ညချိန်ကိုဇက်သေးမဝင်ခိုင်းဟုကိုခန့်ကပြောလျင်သူမကြေမနက်နှင့်ဖြစ်မိသည်တိုးတော်လဲကလေးမကိုသူ့ဖေက꽌ရမှာမြောက်ပေးလျက်ရှိ၏ကောင်မလေးကိုမင်းသားကတင်ပေးသည်တချင်းဆိုအလှဲ့ကိုတင်ပေးသည်မြကြံကလေးမှာကိုပန်နကစ်အားနှိမ့်ချစွာခင်မင်လေရာကိုပန်နကစ်သည်မဆိုင်အောင်နှင့်ခင်မင်စင်ကလိုမဟုတ်ဘဲစိတ်ချစွာကိုအထင်ကြီးစိတ်ကိုမထိခိုက်စေရဘဲပျော်ရွှင်နိုင်လေသည်ထို့ကြောင့်ပညာကိုမလျော့ဝက်ဘဲတင်ပေးရသည်ကိုနှမျောခြင်းလည်းမရှိဘဲကျေနပ်နေလေသည်ဩဘာတောင်းထံကိုလည်းသူကလွတ်လိုက်ခြင်းပဲတခါတော့မန္တလေးကိုခေါ်သွားအောင်မည်ဟုလည်းယာထားသည်မန္တလေးသည်မြမပညာတယ်တို့ထောင်းကားသောဒေသဟုသဘင်တယ်တို့ယူဆလေသည်ကိုပန်ကသည်ညချိန်ကလေးအတွက်ကိုခန့်ထပ်ပင်ပူပန်နေမိ၏ကိုပွေလီကိုလည်းသူကပင်စော်ဩရသည်ဒီကောင်မလေးဟာကြော်ကြားမဲ့ဟာလေဗျတောက်မဲ့ပြီးဟုတ်လားမဟုတ်လားဆိုတာငယ်ကလေးကသိနေတယ်ဗျကျုပ်အာမခံရတယ်သူကိုကပါစေထို့နောက်ကိုပွေလီနှင့်သူပင်ရှိတော်လဲဘယ်သူမှမကြောက်တော်တော်ချာမတ်တင်လိုက်ချက်တာသွားမှာစိတ်ချဆရာစိတ်ဆက်ထဲကထွက်ခဲ့ပြီးမဆိုင်အောင်အငိမ့်ထောင်ရ၌လိုက်ပြီးဩဇာကြီးခဲ့သောကိုပန်နီကစ်ကိုကိုပွေလီသည်ဘာမှမငင်းဆန်နိုင်ချေထို့ပြင်ကိုပန်နီကစ်မှာအမျှော်မြင်လဲရှိသူဖြစ်သည်အငိမ့်ကြီးပွားဖို့သာအရေးကြီးသည်ယခုတော့ညချိုင်သည်ကရပြီတော့မည်ကိုပန်နကစ်သည်တက်နိုင်သည့်နေဖြင့်ပြက်လုံးများကိုထွင်ကာညချိုင်ကိုပွဲထုတ်မည်ဟုတွေးဆထား၏မင်းသမီးကိုလူပြက်ကပွဲကောင်းကောင်းထုတ်တက်လျင်တော်ယုံအကအဆိုနှင့်ပင်နာမည်ကြီးနိုင်သည်မဆိုင်အောင်တည်ဆုံးပြီးကလေးကအတူကားခဲ့သောတပည့်သူတက်နိုင်ကလေးလည်းတနာပါရဲ့သို့သောတက်နိုင်သည်အသက်အစိတ်ကြော်လျက်နှင့်မှပွေချင်းရှုပ်ချင်းမပါဘဲအကတတ်အဆိုတတ်နှင့်မကြော်ကြားနိုင်ဘူးဆိုရင်ကနိုင်ဆိုနိုင်သူကိုနေရာဖယ်ပေးရလိမ့်မည်ထို့ပြင်တင်လိုင်းသည်နာမည်တော်တော်ပြက်လျက်ရှိလေပြီရှုပ်ပွေသည်ဆိုသည်မှာတော်ယုံပဲကောင်းသည်ဟုကိုပန်နကစ်ကသဘောရသည်အခုဆိုရင်အသက်လဲငယ်လှလဲလှသောညချိုင်ကလေးလာပြီလေပထမကကချင်းအတင်းတိုင်းမှာကရတော့ကောင်းတာပေါ့ညချိုင်ဒါအတွက်ငါ့ကိုနေကျေးဇူးတင်ရမယ်ကိုပွေလီကိုငါကိုယ်တိုင်ပြောလို့ရတာဟုညချိုင်ကိုကဖွားဖွားပြောမိသည်ဟုတ်ကဲ့ဟုညချိုင်ကလေးကချက်စပွဲပြောသည်နင်ရဲရဲကနော်ပြီးတော့ကြိုးစားဟင်ဒါဟာနင့်အခွင့်ရေကောင်းမယ်ဟုတ်ကဲ့ကိုပွေလီကလည်းဒီလိုပဲပြောတယ်ကိုပန်နကစ်သည်စိတ်ပူသွားပြီးဒီမှာနင်ပွေလီကိုတိတ်အယောမဝင်နဲ့နော်ဦးလေးရဲဆိုပြီးတော့ဒီကောင်ကကောင်းတာမဟုတ်ဘူးကိုပန်နကစ်သည်ညချိုင်ကိုခြေနှက်စွာကြည်နေလေ၏ကောင်မလေးကဥပဒိလဲကောင်းတယ်ပြီးတော့တိုက်ဖွားမဟုတ်လားငါသူ့နောင်ရင်ကိုထတ်ထွက်ကြည့်ရအောင်မယ်ကိုပန်နကစ်သည်ဘေးရင်ကိုကောင်းစွာမတက်တော့လဲညချိုင်အတွက်မူကိုတိုင်တွက်ချက်ကြည့်ခြင်းသည်ဩပြီးတော့မောင်နှံသားကစန္ဒယာတိမယ်ဆိုပဲနင်တော့ကံကောင်းတာပဲဟင်ကျမကြားပြီးပါပြီအလိုတည်မြန်ပါလားဘယ်တော့ကသိတယ်လဲငါတော့မနေကမှသိတယ်ဟုပြောပြီး
ကိုပန်တကသည်မြချိုင်ကိုတင်းတင်းချာချာကြည့်လေ၏ကလေးမ၏လှပဝဲဝါသောမျက်နှာကလေးမှာရှက်သွေးကလေးဖြန်းလျက်ရှိလေသည်နှုတ်ခမ်းကလေးများမှလည်းမတိမသာတုန်နေသည်အမေမျက်ရည်တော်ဝိုင်းနေသလိုလိုမတ်တင်လိုင်းပြောလို့သိတာပါအေးဒီညဟာနင့်ကိုဆုံးဖြတ်မယ်ညပဲနင်အမတန်သတိထားရလိမ့်မယ်ကိုပန်ကသည်တစ်နေ့လုံးဖို့တွေ့ဝေနေခဲ့သည်အစ်စ်အစ်စ်သောပန်းပွင့်များသည်ဇက်စင်အငိမ့်စင်များပေါ်၌ထား၍ထား၍ပွင့်ကြသလိုသူငြိမ်ယောင်မိလေသည်ကောင်းသောမျိုးစေ့မှအလကားပန်းများလည်းပွင့်တတ်သည်ညံသောမျိုးစေ့ကလည်းပန်းမြက်ပန်းမွန်တို့ပွင့်သည်တပင်တယ်များလောကမှာဘာမှအတိတ်ကြယူ၍မရဟူ၍သူချင်သည်မျိုးရိုးလိုက်သည်ဆိုတာကလည်းတစ်ခါတစ်ခါမမှန်ခြင်းပဲကြော်ကြားသူကထပြီးကြော်ကြားလေသည်တိမ်မြုပ်သွားသူများမှာတော့ကုန်းနှိုက်၍မရအောင်ရှွန့်တယ်ညစ်နေတော့သည်မိမိအဖို့ရမှာတော့တည်သွားသည့်တန်ရောင်လည်းအမိတော့ကြံရစ်ခဲ့ပေမည်မိမိအတွက်တည်ကြပြီဖြစ်၍မြားချိုင်းဆိုသည့်စပယ်ငုံကလေးကိုပွင့်အားထုံသိမ်းအောင်ရည်တော်မြောက်ပေးရတော်မည်ဒါကိုရည်၍သူသည်ညချိုင်ကိုနာမည်ရင်ရင်ပင်ရွေးပေးခဲ့ပြီညစပယ်ချိုင်ကမရင်လားကိုပန်နကသည်အငိမ့်စင်ပေါ်တွင်ထိုင်ရင်းအေဒီအေဆက်ကလေးနေသောညချိုင်ကိုငေးနေမိလေသည်ပနာမတီလုံးသည်သူ့နားတွင်သို့မဝင်တစ်ချက်ဝင်တစ်ချက်ပင်မောင်နှံတကပတ်တလားဝင်တီးနေချေရဲ့မင်းသမီးထွက်မှစန္ဒယာတီမာထင်ပါရဲ့မသိဘူးလေကိုပန်နိကေကတော့လေဒီတော့မှသူလဲတတိယသည်အငိမ့်စင်တောင်တွင်ခွေးချေမြင့်မြင့်နှင့်တင်ထားသည့်နှက်ပွဲကိုမလိုက်သည်အုံဒီကြီးမှာကြွဖောင်းလှပကစိမ့်လျက်နှပြောနှဖီးကလည်းကားလျက်ရှိသည်အတော်မရသည်ကိုပန်နိကေသည်ထုံးစံတိုင်းရှော့ရှော့ရှူရှူဖြစ်ဖို့ရာမပါမည်အကြောင်းစွတ်တုံးယုံများမကကလေးမမြချိုင်ကိုလည်းထိမ့်ပေးလိုက်ပါဗျာဟုတ်အပေါ်ဆုတောင်းလိုက်လေသည်ပထမမင်းသမီးထွက်တော်မူဖြစ်၍ပထမဒီလုံးသည်ပြီးသွားပေပြီကိုပန်နိကသည်ကိုပွေလီကိုအချက်ပေးပြီးအငိမ့်စင်ရှိသို့ထွက်လာခဲ့လေသည်ပစိုးကိုလည်းတိမ့်ပြီးတမင်ခွေထိုင်ကြသည်တီဝိုင်ကတချင်းတစ်ပုတ်ထပ်၍ကူးနေပြန်သည်ပရိသတ်ကိုမတိမတာကြည့်တော့ပျောင်ပျောင်လက်လက်တွေ့ရ၏အောင်မဲမင်းဆိုးရစာတွေပါကလားပြီးတော့နဲတဲ့ပြိတ္တမဟုတ်ဘူးနော်သို့တော့တင်လိုက်နေရညကြံရောက်ရင်ဒီနှစရှိစေရမယ်ဒီဝိုင်းကပြီးသည်နဲ့တပြိုင်နက်ကိုပွေလီနဲ့ကိုပန်နကစ်တို့သည်ပြိုင်တူထားလိုက်ကြသည်ပစိုးစားကလည်းဟန်နဲ့ပန်နဲ့ဆွဲကြသည်ကိုပန်နကစ်သည်သူ၏ရှောမွေးပမာမျက်နှာသားကြီးကိုကို့နှကိုမျက်နှာမှာတက်ဆင်လိုက်ပြီးအတန်ထွက်အောင်လေချောင်းရှင်းကပွဲဥထဟဲ့လိုက်ပြီမှာဘာသာမြေကပါဩရွှေကြားငါးပွင့်ရေလွာမှာကြာမလင့်ပွင့်မဲ့ပုံမှတ်ထားမြတ်တရားအရဇကားနမိတ်တင်းထုံ